ရှိသောနေ့ပင်လေးဖြစ်ပါစေ။မျောလင့်စရာလူငယ်ကဘာအစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ဖော်ပြမယ့်အကြောင်းအရာလေးကတော့တိတ်ခါရောရဆရာဆိုင်းမျိုးမြင့်ရေးသားထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ရယူဖို့ခက်ခဲတာထက်ရယူပြီးသားအရာတွေအလွယ်တကူပြန်ပြီးမဆုံးရှုံးသွားစေဖို့ထိမ့်သိမ့်ရတာပိုခက်ခဲပါတယ်။ဒါကြောင့်လေချန်ပီယံတော်တော်များများကချန်ပီယံဖြစ်ဖို့ထက်ချန်ပီယံဆိုတဲ့ဘွဲ့ကိုအမြဲထိန်းထားနိုင်ဖို့ပိုခက်ခဲတယ်လို့ဆိုကြတာဖြစ်ပါတယ်။တနေ့ကသားမိသားဖလေးယောက်ခရီးတို့လေးတစ်ခုထွက်ဖြစ်ပါတယ်။ဒီခီးစဉ်မှာကျွန်တော်သားတွေကိုသူတို့ဝါသနာပါတဲ့ဘောလုံးကစားနည်းအပေါ်ခြေခံပြီးဖျားသခင်ပေးတဲ့ကောင်းကြီးကိုအမိရာဖန်တက်ဖို့ဒီကောင်းကြီးတွေကိုအလွယ်တကူပျက်စီးအောင်လှုပ်တတ်တဲ့ရန်သူလက်ကကာကွယ်တတ်ဖို့ဒီကောင်းကြီးတွေကိုသူတပားစီကိုမျှဝေတက်ဖို့ဒီကောင်းကြီးတွေနဲ့ဖျားဘုံတော်ထင်ရှားစေဖို့ကိုယ့်အသက်တာကိုအောင်မြင်အောင်အသုံးချတက်ဖို့ဆိုတဲ့အချက်လေးချက်ကိုပြောပြဖြစ်တယ်။သူတို့ဝါသနာပါတဲ့အာကစားနည်းနဲ့သူတို့ကိုသင်ပြီးတော့သူတို့လည်းသဘောကျတယ်။စိတ်ပါဝင်စားစွာနဲ့နားထောင်တယ်ကျွန်တော်ယုံကြည်ပါတယ်သူတို့ကျွန်တော်ပြောတဲ့အကြောင်းလေးကိုနားခံမယ်ဆိုရင်ဒီထက်ပိုပြီးဘောလုံးကစားတက်လာမယ်အသက်တာမှလည်းပိုပြီးရင့်ကျက်လာပါမယ်နံပါတ်1ဖျားသခင်ပေးတဲ့ကောင်းကြီးကိုအမိအရဖန်တက်ဖို့ခရုစိုက်ပါဘောလုံးသမားတစ်ယောက်ကကိုယ်စီလာနေတဲ့ဘောလုံးကိုအမိအရဖန်တက်ဖို့လိုအပ်တယ်လေထဲကနေလာတဲ့အမြင့်ဘောပဲဖြစ်ဖြစ်မြေကြီးဘောကလာတဲ့မြေလှိမ့်ဘောပဲဖြစ်ဖြစ်အရှိန်ပြင်းပြင်းနဲ့လာတဲ့ဘောလုံးဖြစ်ပါစေဖြစ်ဖြစ်လေးလာတဲ့ဘောလုံးပဲဖြစ်ပါစေဘလို့ပုံစံနဲ့လာလာအဲ့ဒီဘောလုံးကိုဒူးသုံးသိရင်ဒူးခေါင်းသုံးသိရင်ခေါင်းယင်ဘက်သုံးသိရင်ယင်ဘက်ခြေပြားဆိုခြေပြားစသဖြင့်သုံးသိတာကိုသုံးပြီးရအောင်ဖန်တက်ရတယ်ကိုယ်စီလာတဲ့ဘောလုံးကိုကိုမဖန်တက်ရင်ကိုယ်ကစားဘော်တွေအတွက်စိတ်ပျက်စရာဖြစ်မယ်ဒီလိုပါပဲနေ့စဉ်နေ့တိုင်းမှာဖျားသခင်ကလူသားတွေကိုကျမ်းမာခြင်းကောင်းကြီးတွေပေးတယ်။ပျော်ရွှင်ခြင်းအခွင့်အရေးတွေပေးတယ်။အသက်ရှင်ခြင်းအခွင့်တွေပေးတယ်။မိသားစုနဲ့နေရတဲ့အခွင့်အရေးတွေပေးတယ်။ဒါတွေအလုံးဟာကောင်းကြီးတွေပါပဲ။တခါတလေအမြင့်ကနေကြလာမယ်။တခါတလေအနှိမ့်ဆုံးအခြေအနေတွေကနေလာမယ်။တခါတခါမြင်မြန်လေးလာတတ်တယ်။တခါတခါနှီးကောင်းနှီးမယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဒီကောင်းကြီးတွေကိုတံမိုးထားပြီးအမိအယဖမ်းယူတတ်မယ်ဆိုရင်ပထမအဆင့်အောင်ပါပြီ။နံပါတ်1ဒီကောင်းကြီးတွေကိုအလွယ်တကူပျက်စီးအောင်လုပ်တတ်တဲ့ရန်သူလက်ကကာကွယ်တတ်ဖို့ဘောလုံးကိုအမိအယဖမ်းတတ်သွားပြီးဆိုရင်ဒုတိယအဆင့်ဖြစ်တဲ့တစ်ဖက်အသင်းမလူယူသွားနိုင်အောင်ကာကွယ်နိုင်ဖို့ဖြစ်တယ်။ဒီအဆင့်ကတော့ပထမအဆင့်ထက်ပိုပြီးကျွမ်းကျင်ဖို့လိုတယ်၊ကြံ့ခိုင်ဖို့လိုတယ်၊လိမ္မာပါနပ်ဖို့လိုတယ်လျင်မြန်တွက်လက်ဖို့လိုအပ်တယ်။ဒီလိုရေချင်းတွေရှိဖို့ဆိုရင်လေ့ကျင့်ရတယ်။ကျန်းမာရေးကူးစားရတယ်။အဲ့ဒါမှဘောလုံးကိုပန်ပိုင်နိုင်ထိမ့်သိမ့်နိုင်မှာဖြစ်တယ်။ဒီလိုပါပဲဖျားသခင်ပေးထားတဲ့ကျန်းမာခြင်း၊အသက်ရှင်ခြင်း၊ပျော်ရွှင်ခြင်းစတဲ့ကောင်းကြီးတွေကိုတံပိုးထားတတ်ဖို့လိုအပ်တယ်။ထိမ့်သိမ့်တတ်ဖို့လိုအပ်တယ်။လူအများစုကကောင်းကြီးလိုချင်တယ်၊ကောင်းကြီးရဖို့တောင်းခံတတ်တယ်။ဒါပေမဲ့တကယ်တမ်းဖျားသခင်ကောင်းကြီးပေးတဲ့အချိန်မှမထိမ့်သိမ့်တတ်ဘူးဖျားသခင်ပေးတဲ့ကျမ်းမာခြင်းနဲ့အပျော်ပါးတွေလိုက်စားတယ်ငါကျမ်းမာတယ်ငါအားရှိတယ်ဆိုပြီးနေခြင်းတလို့နေစားခြင်းတလို့စားလိုက်တာနောက်ဆုံးအသက်ငယ်ငယ်နဲ့လူမမာလိုဖြစ်လာတယ်ယောဂါထူပြောလာတယ်ဖျားပေးတဲ့အောင်မြင်ခြင်းတွေကိုဖျားသခင်အတွက်မပြောနဲ့ကို့အတွက်ကို့မိသားစုအတွက်တောင်မမြင်တတ်ပဲတောက်စားပျော်ပါနေတာနဲ့ဘဝပြည့်ရတယ်ဒီတော့ဖျားပေးတဲ့ကျမ်းမာခြင်းကိုဂယုဆိုင်ဖျားပေးတဲ့အခွင့်အရေးအလုံးကိုတံမိုးထားလှည့်စားတတ်တဲ့သူဖြည့်ဆည်းမဲ့သူတွေကိုရအောင်ရှောင်ဒါဆိုရင်ဒုတိယအဆင့်အောင်ပါပြီနံပါတ်3ကတော့ကိုခံစားရတဲ့ကောင်းကြီးကိုသူတပါးစီမျှဝေတက်ဖို့လိုတယ်ဘောလုံးကစားရင်ကို့အသင်းဖော်စီကနေဘောလုံးတောင်းရတဲ့အချိန်ရှိသလိုကို့အသင်းဖော်စီကိုလည်းဘောလုံးကိုတိတိကျကျရအောင်ပြန်ပို့တက်ဖို့လိုတယ်မဟုတ်လားတစ်ချိန်လုံးကိုတယောက်တည်းလှဲပတ်ကစားနေရင်အဲ့ဒီကစားသမားကိုဘယ်အသိမှမသုံးဘူး
သူများစီကတော့ဘောလုံးကိုအသေးတန်တောင်းပြီးကို့စီရောက်လာတဲ့ဘောလုံးကိုကို့အသင်းဖော်စီတိတိကျကျမှန်မှန်ကန်ကန်မပို့တတ်ရင်အဲ့ဒီကစားသမားကိုဘယ်နည်းပြမှကွင်းထဲမှာမစင်ခိုင်းဘူးဒါကြောင့်တကယ်အောင်မြင်တဲ့ဘောလုံးသမားဖြစ်ချင်ရင်ကို့စီရောက်လာတဲ့ဘောလုံးကိုကို့အသင်းဖော်စီကိုလည်းတိတိကျကျပို့နိုင်ရမယ်ဘသူစီကိုပို့ရမလဲဘသူကပို့တင့်တော်တယ်လေအမြင့်ဘောပို့ရမလားမြေလိမ့်ဘောပို့ရမလားဘလို့ပို့ပေးရင်ကိုယ်ကစားသမားဖမ်းလို့ပို့လွယ်ကူမလဲဆိုတာကိုလည်းစဉ်းစားရတယ်ကိုယ့်လက်ကလွန်ရင်ပြီးပြီဆိုပြီးဖြစ်တယ်လို့ကန်ထုတ်ပြီးပို့လိုက်လို့လည်းမရဘူးဒီလိုဘောလုံးကိုလိုအပ်ရင်လိုအပ်တယ်လို့အချိန်ဒီကိုကြည့်ပြီးပို့တတ်ဖို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချတတ်ဖို့လည်းလေ့ကျင့်ရတယ်ကြိုးစားရတယ်ဒါမှတတိယအဆင့်ကိုအောင်မယ်ဒီလိုပါပဲအသက်တာမှာဖျားပေးတဲ့ကောင်းကြီးကိုပြန်လဲမျှဝေတက်ဖို့လိုပါတယ်လက်ဆင့်ကန်တက်ဖို့လိုတယ်ဒီလိုမျှဝေပေးကန်တဲ့အခါမှာလည်းကြည်ကြည်ပြူပြူစေနာစိတ်နဲ့ပေးဖို့လိုတယ်ကိုမနိုင်တော့လို့ကိုမလိုချင်တော့လို့ပေးတာမျိုးထက်စေနာစိတ်နဲ့မျှဝေပါမှအသက်တာမှာကို့အဖြစ်သူတစ်ပါးအောင်မြင်တယ်လို့ကို့ကိုလည်းသူတစ်ပါးကပြန်လဲမျှဝေခြင်းမှဖြစ်တယ်ဒီလိုစိတ်ထားမျိုးကိုမွေးမြူတဲ့နဲ့ပြင်ဆင်တဲ့နဲ့နံပါတ်၄ကတော့ဖျားပေးတဲ့ကောင်းကြီးတွေနဲ့ဖျားဖို့တော့ထင်ရှားစေဖို့ပဲဖြစ်တယ်။ဒါကတော့အရေးကြီးဆုံးအချက်ပါပဲ။ဘောလုံးကစားတွေဆိုတာရည်ရွယ်ချက်ရှိရမယ်။အဓိကရည်ရွယ်ချက်ကတော့အသိအောင်မြင်ဖို့အနိုင်ရဖို့ဖြစ်တယ်။ဘာကြောင့်ဆိုတော့ကိုယ့်ကိုဒီလိုဘောလုံးကွင်းထဲမှာခြေချခွင့်ပေးတဲ့အသင်းပိုင်ရှင်တွေအသင်းမန်နေဂျာတွေအားပေးနေတဲ့ပရိသတ်တွေကျေနပ်အားရဖို့ဖြစ်တယ်။ခြေစွမ်းနေစင်းပြဖို့ငါဘလောက်တော်တယ်ငါဘလောက်လုံနိုင်တယ်ဆိုတာတွေကိုကွင်းထဲစင်းပြဖို့မဟုတ်ဘူး။ကိုယ်နာမည်ကြီးဖို့ကိုယ့်ကိုလူတွေအသိမှတ်ပြုဖို့မဟုတ်ဘူး။အသင်းအတွက်ကစားနေတာဖြစ်တယ်။အဲ့ဒီလိုစိတ်ဓာတ်ရှိတဲ့ကစားသမားမျိုးကိုဖဲ့အသင်းပိုင်ရှင်မဆိုသဘောကျတယ်နှစ်သက်တယ်အသင်းတွေကကစားပေါ်တွေနှစ်သက်တယ်အားကိုတယ်ယုံကြည်စိတ်ချတယ်ဒီလိုပါပဲယုံကြည်သူဆိုတာဖျားပေးထားတဲ့ကောင်းချီးမင်္ဂလာတွေကိုဖျားဖို့တော့ထင်ရှားဖို့အတွက်ပြန်အသက်ရှင်ဖို့လိုအပ်တယ်ယုံကြည်သူကိုအသင်းတော်ကိုဖျားသခင်ဒီလောကကြီးထဲမှာထားတဲ့အဓိကရည်ရွယ်ချက်ကအဲ့ဒီအတွက်ပဲဖြစ်တယ်ဖျားသခင်ကျမ်းမာခြင်းပေးတယ်အဲ့ဒီကျမ်းမာခြင်းနဲ့ဖျားအမှုတော်မြတ်မှာပါဝင်မယ်ဖျားသခင်ဉာဏ်ပညာပေးတယ်အဲ့ဒီဉာဏ်ပညာနဲ့ဘုရားအတွက်ပြန်ဆက်ကပ်မယ်အစေခံမယ်ဘုရားသခင်ပေးထားတဲ့စုကျေးဇူးတွေတယောက်နဲ့တယောက်မတူပါနဲ့တူညီတဲ့ရည်ရွယ်ချက်ကတော့ဘုရားဘုံတော်ထင်ရှားစေဖို့အတွက်ဖြစ်တယ်။အဲ့ဒီအတ္တတာကိုဘုရားသခင်နှစ်သက်တယ်။မိဘတွေနှစ်သက်တယ်။ကိုယ့်ဘေးမှာရှိတဲ့မိသားစုတွေမိတ်ဆွေတွေအင်မတန်နှစ်သက်တယ်။ဒါကြောင့်ဘောလုံးကစားတဲ့အချိန်တိုင်းမှာဒီလိုစိတ်သဘောနဲ့တန်ဖိုးထားပြီးကစားပါပြီးတော့နေ့စဉ်အသက်ရှင်ခြင်းမှာလဲဖျားသခင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေကိုဒီလိုစိတ်သဘောလေးအခြေခံပြီးအသက်ရှင်ကြည့်ပါထူးခြားလာလိမ့်မယ်ဘောလုံးကစားနည်းဆိုတာအချိန်နဲ့ကစားရတယ်ကစားချိန်တစ်နာရီခွဲဆိုတာအကျိတ်နဲ့ပါကို့ခြေထဲရောက်လာတဲ့ဘောလုံးတစ်လုံးတိုင်းဟာအင်မတန်မှတန်ဖိုးရှိပါတယ်ကိုကျွန်းကျွန်းကျင်ကျင်ဖန်တက်မယ်ထိမ့်သိမ့်တက်မယ်တိတိကျကျနဲ့လှမ်းပြီးပို့ပေးတတ်မယ်အသင်းအတွက်ဂိုးရအောင်သွင်းပေးသလိုဂိုးရအောင်ဖန်တီးပေးနိုင်မယ်ဆိုရင်သားတို့အသင်းအတွက်သားဟာစိတ်ချရတဲ့အားကိုရတဲ့ကစားသမားတစ်ယောက်ဖြစ်ပြီးဒီလိုပါပဲနေ့စဉ်အသက်ရှင်ခြင်းမှာဖျားပေးတဲ့ကောင်းကြီးတွေကိုသားအမိအယဖမ်းယူစုပ်ကိုင်းနိုင်မယ်ပန်းပိုင်နိုင်နိုင်ထိမ့်သိမ့်တတ်မယ်လိုအပ်သူကိုပြန်လည်မျှဝေတတ်မယ်အရာရာကိုဖျားဖို့တော့ထင်ရှားစေဖို့ပြန်လည်ဝန်ခံတတ်မယ်ဆိုရင်သားတို့ဟာသားတို့မိသားစုသားတို့ပတ်ဝန်းကျင်သားတို့ရှိတဲ့နေရာမှာသူတစ်ပါးကိုအကျိုးပြုနေသူတွေဝမ်းမြောက်စေသူတွေဖြစ်နေပါလိမ့်မယ်လို့သင်ပေးဖြစ်ခဲ့တယ်။တကယ်တော့ကျွန်တော်တို့လူကြီးတွေအတွက်လည်းဒီအချက်လေးတွေကသတိပြုဆင်ခြင်စရာပါပဲ။လူတော်များများရဲ့အသက်တာကကောင်းကြီးရဖို့ပဲတောင်းခံနေတတ်ပြီးရလာတဲ့ကောင်းကြီးကိုစာရံမလူယူနိုင်အောင်မပြက်စီအောင်မဆုံးရှုံးအောင်မထိမ့်သိမ့်တတ်ကြဘူး။တချို့ကြပြန်တော့လဲအမြဲတမ်းတောင်းနေပြီးသူတစ်ပါးကိုမဝေမျှတတ်ဘူးကိုချင်းမစာပေးတတ်ဘူးတကူကောင်းစိတ်နဲ့ပဲအသက်ရှင်နေတတ်ကြတယ်အသက်တာကိုဖျားဖို့ထင်ရှားဖို့အသက်မရှင်တတ်တဲ့အပြင်ကိုအသက်ကိုပိုင်နေထင်နေကြတယ်ဒါကြောင့်လဲပျက်စီးဆုံးရှုံးနေရတာဖြစ်တယ်
ဒါကြောင့်လဲအောင်မြင်တဲ့တလောင်မအောင်မြင်ဖြစ်နေရတာဖြစ်ပါတယ်ဒီအချက်လေးတွေကိုတစ်ချက်ချင်းစီကိုယ်အသက်တာထဲမှာစင်ကြယ်ဆောင်ရွက်တတ်သွားရင်တော့ကျွန်တော်တို့ဟာအမှန်တကယ်ရင့်ကျက်သူဖြစ်ပြီးဘုရားဘုန်းတော်ကိုထင်ရှားစေပါလိမ့်မယ်ဘုရားသခင်ဒီအချိန်တိုင်းမှာကောင်းမြတ်တော်မူ၏ဟာလေလုယာအာမင်နားဆင်ခွန်အားယူကြသူအားလုံးပေါ်ဘုရားသခင်ကောင်းချီးပေးပါစေ